โฟสคอลันเนี่ยไลฟ์สวยมั้ยโหอะยิงอินเทอร์วิวอ่ะอะมาเดโหหลูเว้ยติล่ะอีนั่นเลยเนี่ยชูชินซုပ်อยู่อ่ะจ้ะญาติอ่ะตะคุคุณน่ะเปียวตะลุเนี่ยบ่เนาะอะลุตะคุเนี่ยตะคุไม่ตูหรอกเปียวแค่อ่ะบ่ญาติจ้ะเนเนกั่นก้าวในเนี่ยมาปาเปียวอ่ะแม้อะห่าเมียวยังไม่ลงอ่ะเตวทีสรอกบาเลยอีแน่ลีเนี่ยชูชินซุบพูนอกแต่บวยหยาพี่มาซุบนอกแต่4นาทีแล้วหลุดิฮายอารมณ์แม่มิงลาบาจนเราซินญี่ปุ่นไลฟ์ชานเนลเนี่ยไลฟ์ for Japan interview season ก็นี่พี่รอจุซุบาเลยบ่เนาะดีกะนี่มาတော့จนเราซีโอลาเลนนี่ได้ญาติมาเลย2หยกสิบ่เนาะသူတို့ရောက်လာတဲ့အချိန်မှာအလွတ်မပေးဘဲနဲ့ inner suit ဆိုရင် view လိုက်တယ်ပေါ့ဆိုတော့ဘာလဲဆိုတော့ဒီညီမလေးတွေကဂျပန်ရောက်တာအခုဆိုရင်3လ4လလောက်ပဲရှိသေးတယ်နော်4လအာ3လပဲရှိသေးတယ်ဆိုတော့အာဂျပန်ရောက်လာပြီးတော့3လအတွင်းမှာပေါ့နော်ဂျပန်အပေါ်မှာမြင်တဲ့အမြင်တွေဘလို့အခက်ခဲတွေရှိတယ်ဆိုတော့ကျွန်တော်အနေနဲ့မေးမြန်းသွားမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီညီမလေးကဆိုရင်ဒီ Kaigo Scholar နဲ့လာခဲ့တာဖြစ်ပါတယ်ဆိုတော့ဒီ Kaigo Scholar နဲ့လာပြီးတော့လူတွေလောက်ရတယ်ပြီးတော့ဘလောက်ကြကြဒီမှာအလုံးလုံးပေးရမယ်ဆိုတော့စသဖြင့်ဘဝသူဒ္ဓတွေရောပျော်ရွှင်စရာတွေရောအတူတူခံစားကြည့်ကြမယ်ဆိုတော့မင်္ဂလာပါညီမလေးမင်္ဂလာပါပထမဦးဆုံးညီမလေးရဲ့နာမည်လေးနဲ့လက်ရှိနေတဲ့မြို့နဲ့အခုလက်ရှိဘာလုပ်နေလုပ်နေတယ်ပြီးတော့ဂျပန်ရောက်တာဘလောက်ကြပြီဆိုတာလေးမိတ်ဆက်ပေးပါကဲညီမနာမည်ကတော့မကေစင်တန်ပါရှင်ကေစင်တန်လို့ခေါ်ပါတယ်အခုကတော့အခုကဒီမှာရှီဆိုအကောက်ကိုရောက်နေပြီပေါ့နော်လာလဲရဆိုပေမဲ့ညီမကဟာမမစမနေရပါအာအခုကတော့ခိုင်ကောစကောလာနဲ့ရောက်ပြီးတော့ခိုင်ကောဒီခိုင်ကောရှီစမပေါ့နော်အချိန်မှိုင်းလုံးလုံးနေပြီးတော့အကြောင်းကတော့ဒီဂျပန် language ကိုနှစ်နှစ်တက်ပြီးတော့မှခိုင်ကောအလုပ်ကို9နှစ်စာချုပ်နဲ့လာခဲ့ရပါဟုတ်ကဲ့ပါပြီးတော့ညီမလေးကေစင်အားဆိုလို့ရှိရင် K ရ KK ရဆိုလို့ရှိရင်ပေါ့နော်လုံးဝကားရိုင်းပိုင်းလည်းတော်တယ်เนาะပြီးရင်ဒီမှာပြပါမယ်ဆိုတော့ပြီးရင်တော်ရည်လည်းပြောပြပေးမယ်เนาะဆိုတော့ပြီးသွားပြီးတော့အပြေးကြတယ်အပြေးလိုက်ကြအောင်ပြောတာဆိုတော့နောက်ထပ်မေးခွန်းတစ်ခုဆက်သွားပါမယ်ဆိုတော့အမှန်တိုင်းပြရမယ်เนาะဘာလို့လဲဆိုတော့ဒီအစည်းအဝေးကဆိုရင်ဒီပေါ့เนาะအခုရဲ့ channel မှာကြည်နေတဲ့ဒီလိုမျိုးပေါ့เนาะဂျပန်နိုင်ငံနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေကိုအရောက်တိုင်းစီကိုမှန်ကန်တဲ့သတင်းချက်ရသိချင်လို့ပေါ့เนาะစံပိုင်းအနေနဲ့သွားပြီးမေးကြတယ်ဆိုရင်တချို့ကြောင့်လည်းရှက်ကြတာရဲ့အလုံးရှုပ်တာရဲ့အကြောင်းအော်ပုံမှန်ကန်တဲ့ information မပေးနိုင်ကြဘူးပေါ့လေနော်တချို့ကြထိန်ချန်ထားတာတွေပါရှိရပေါ့နော်ဆိုတော့အဲ့ဒီအတွက်ကြောင့်လို့မှန်ကန်တဲ့ information ကိုသိစေချင်တဲ့အတွက်ကြောင့်မှန်မှန်ကန်ကန်ပြောပြပါဖြေပြပါနော်အဲ့ဒါလေး request လုပ်ပါတယ်ဟုတ်ကဲ့ပါဆိုတော့မလာခင်ဂျပန်နဲ့လာပြီးဂျပန်ဘာကွာလဲပေါ့နော်အဲ့ဒါလေးဖြေပြပါညီမအရှင်နဲ့ကဒီအန်နီရဲ့အရန်ကြိုက်တယ်ဆိုတော့လေအဲ့အန်နီနဲ့ပတ်သက်ပြီးတော့အထဲမှာအဲ့လိုကြည့်လိုက်တော့ပေါ့နော်အဲ့ထဲမှာကြည့်တော့ကြတော့လို့ဂျပန်ကအရန်စီကန်းရှိပြီးတော့ဒီလိုမျိုးဟိုပတ်ဝန်းကျင်နေလဲအရန်လှရယ်လေဒါပေမဲ့သူတို့ကတကယ်လဲအပြစ်မှလဲအဲ့ပုံစံအတိုင်းပဲပေါ့နော်အရန်လဲလှပြီးတော့အရန်လဲစီကန်းရှိရယ်လူတွေကလဲသူတို့လို့ကိုလို့အဲ့လိုလှုပ်ပြီးတော့လူသွားနေချရပေါ့နော်အရန်စူးစားတဲ့လူတွေများရယ်ပေါ့အဲ့ကြောင့်အရှင်နဲ့ကလဲအဲ့လိုမျိုးပဲခံမှန်းခဲ့ရဆိုတော့အခုရောက်လာတာလဲလုံးဝတပုံစံနဲ့ပါပဲထင်ထားတဲ့အတိုင်းဖြစ်တယ်ပေါ့နော်ထင်ထားโอเคပါဆိုတော့တော့ထပ်မေးခွန်းတစ်ခုထပ်မေးကြည့်မယ်ဆိုတော့ယဉ်ကျေးမှုမတူတဲ့အတွက်ကြောင့်မလို့နေရတာဘလို့နေလဲအဆင်ပြေလားမပြေလားအဲ့ဒါလေးလည်းပြောပြပါယဉ်ကျေးမှုမတူတာတော့တကယ်ကိုမတူဘူးပေါ့နော်ကိုရီးယားရဲ့ဒီလိုမျိုးယဉ်ကျေးမှုနဲ့သူတို့နဲ့မတူဘူးဆိုမဲ့ဟောသူများနိုင်ငံတရောက်လာပြီးရဲဆိုမှတော့ကိုကညှိပြီးတော့နေရတာမျိုးရဲ့လက်ရှိရဲ့ပေါ့အဲ့လိုမျိုးဒါအဆင်ပြေအောင်နေရဲ့ပေါ့အဆင်ပြေအောင်နေပါတယ်ဂျပန်ကောင်လေးနဲ့ညှိတာလားပေါ့နောက်တာနော်နောက်အဲ့လိုမျိုးအုံးဆိုတော့ဗာဒီရောက်လာ3လတောင်မကြာဘူးကောင်လေးပါရနေတာအဲ့လိုမရပါဘူးမရပါဘူးအထင်မကြီးပါနဲ့အဲ့လိုမျိုးကောင်လေးနဲ့ညှိရမျိုးတော့မရှိပြီမဲ့ပေါ့နော်သူတို့ဒီလူကြီးပိုင်းနေပေါ့လူကြီးပိုင်းနေရဲ့ဒီလိုမျိုးရှင်ကျေးမှုထားပါတော့ဟိုသူတို့ဆိုရင်ခြေထောက်နဲ့ညွန်ပြတာတွေဘာတွေကအဲ့လိုမျိုးဂျိုင်းနေမဟုတ်ဘူးလေကိုယ်တွေကြတော့ဂျိုင်းနေဆိုပြီးဖြစ်တယ်ပေါ့ဒါပေမဲ့သူတို့ရဲ့ဟိုပုံစံမှာအဲ့လိုဂျိုင်းတာမဟုတ်ဘူးဆိုတော့ကိုကအဲ့ဒါကိုနားလဲပြရတခါကျရင်ကိုကဒီလိုဒီလိုခေါ်လို့ရှင်ဂျိုင်းနေလေဒါပေမဲ့သူတို့ကကြအဲ့ဒါဂျိုင်းတာမဟုတ်ဘူးပေါ့သူတို့ကိုယ်တိုင်လည်းပြောပါတယ်ဟိုကိစ္စန်တို့ဒီမြန်မာနိုင်ငံမှာအဲ့လိုခေါ်ရင်ဂျိုင်းလားတဲ့အဲ့လိုပြောအင်းဒါပေမဲ့အဲနည်းနည်းတော့ဂျိုင်းပေမဲ့အဆင်ပြေပါတယ်ပေါ့အဲ့လိုကိစ္စဆိုရင်တော့အကိစ္စရင်အဆင်ပြေပါတယ်ဆိုတော့အဲ့ဆိုရင်တော့အဲ့လိုမျိုးပဲလုပ်မယ်နော်ပေါ့တို့ဒီရှင်းနေမှုတစ်ခုအနေနဲ့လုပ်တာနော်အဲ့လိုမျိုးပြောအော်အဲ့ဆာတော့တို့ရဲ့ယဉ်ကျေးမှုဆိုတော့နားလည်ပေးလိုက်တာမျိုးရှိရပေါ့ကိုကနားလည်ပေးရမျိုးတော့ရှိရပေါ့အော်ဟုတ်ကဲ့ပါအဲဒီလိုပါပဲပေါ့နော်အော်ယဉ်ကျေးမှုဆိုတာလည်းဘလို့ပြောပြလူတွေတတ်မှတ်ထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ဘလို့ပေါ့နော်အာသူကိုရိုးစီမှာဒီလိုမျိုးခေါ်ရင်ရိုင်းမိပဲသူတို့စီမှာဒီလိုခေါ်လို့ရိုင်းနေလို့တော့တတ်မှတ်တဲ့သွားတွေးလို့တော့မရဘူးပေါ့နော်သူတို့စီမှာရောက်ရင်ဟိုယောမရောက်ရင်တော့ယောမလို့ကျင့်ရမယ်ပေါ့လေဆိုတော့အဲ့လိုမျိုးအတွေးခေါ်ရှိရလဲရန်ကိုကောင်းပါရဲ့ပေါ့နော်ဟိုလူတိုင်းကိုအပြစ်မမြင်ပဲနဲ့နားလည်းပေးပြီးတော့ညှိယူတာပေါ့နော်အရန်ကိုအလိုက်ဖြစ်ပါတယ်ပေါ့ဟာဒီကတော့ဟုတ်ကဲ့ပါဆိုတော့နောက်တစ်ခုကဘယ်နိုင်ငံကလူတွေကပေါ်ရွေဆုံးနဲ့ပေါင်းလို့ကောင်းဆုံးလို့ထင်လဲနိုင်ငံကလူတွေကပေါ်ရွေဆုံးလဲဆိုအခုဒီအချိန်ကြုံတွေ့ရတဲ့လောက်ပေါ့နော်ဒီ3လပဲရှိသေးတယ်ဆိုအများကြီးလည်းမကြုံသေးသေးပေမဲ့ကျောင်းတို့အလုပ်တို့မှာကြုံတွေ့ရလူတွေကဗီယက်နမ်တွေများတယ်ပြီးတော့နီပေါတွေများတယ်
ပြောအင်ဒိုနီးရှားထိုင်းထိုင်းရတော့နည်းနည်းလေးတိတ်ပြီးမတွေ့ရပါမယ်ပေါ့နော်ဘယ်လိုပြောမလဲကိုယ့်ရဲ့ယဉ်ကျေးမှုနဲ့ရောကိုယ်နဲ့ရောအနည်းဆက်ဆုံးတူတာကတော့ဘယ်လိုမျိုးဒီနီပေါ်တို့ပြတိတိလင်ကားတော့ဗောတိတိလင်ကားတော့ပထမဆုံးအနေနဲ့အကောင်းဆုံးလို့ထင်တယ်သူတို့ကအရန်ဖော့ရွေးရပေါ့ဒီဂျပန်နေမှာဆိုလို့ရှိရင်ကြတော့သူတို့ရအဲ့လိုမျိုးတနေ့ကြောင်နှုတ်ဆက်တာဘာညာမျိုးမရှိဘူးလေမတ်စတာပြီးတော့ကိုယ့်ကကိုသွားဆက်ရှိရသွားအဲ့လိုမျိုးကြီးပဲဆိုသူတို့ကအဲ့လိုမဟုတ်ကိုယ်မတ်စတာထိုင်တာမှာကိုယ်မှတ်မိလို့ရှိရင်လှမ်းပြီးတော့နှုတ်ဆက်တာတော့ပါလို့ရှိရလေအဲ့လိုဘယ်ဘက်တော့ဝေးဝေးတက်မလားရက်ပြီးတော့ဆက်ပိုင်းနဲ့သွားနေတော့မှရက်ပြီးနှုတ်ဆက်တာကြီးပါရှင်နည်းနည်းနွေးထွေးရပေါ့သူတို့ကအကောင်းဆုံးလို့ထင်ပါတယ်ဟောဂျပန်ရောက်ပြီး3လအတွင်းမှာပေါ့နော်တိတိလင်ကအကောင်လေးတွေကနှုတ်ဆက်တာလားဟုတ်ပါအဲ့လိုအတန်းမော်ရေပေါ့ကောင်လေးရောကောင်မလေးတွေရောကောင်မလေးဆိုလဲလို့ပဲသူတို့တော့နေအရင်ပဲအလုံးရှုပ်ပြီးတော့လာရဲဆိုပေမဲ့ကိုယ်နဲ့မျက်နှာဆိုင်တွေ့လိုက်စပိတ်နဲ့တွေ့ရင်တော့မှရက်ပြီးတော့အဲ့လိုနှုတ်ဆက်တာမျိုးရှိရင်မြန်မာကြီးကအဲ့လိုမျိုးရှိရလေအရင်ရင်းနေပြီးပွင့်နေတာမျိုးနောက်ထပ်မိကွန်းတစ်ခုကပေါ့နော်လက်ရှိလုံးနေရတဲ့အလုပ်ကဘယ်လိုနေလဲပြီးတော့ပင်ပန်းနေလို့ခံစားရလားပေါ့နော်ဆိုတော့အဲ့ဒီမိကွန်းလေးကိုမဖြေခင်မှာညီမလေးကအခုလက်ရှိဘယ်လိုမျိုးပုံစံနဲ့ဒီကိုရောက်လာတယ်ဆိုတာလေးပါနည်းနည်းထပ်ပြောပေးပါလားအခုကညီမကဒီမြန်မာနိုင်ငံနေပြီးတော့ဗောနော်အဲစကောလာဖြေလိုက်တယ်ဗောခိုက်ကောစကောလာဖြေပြီးတော့အဲ့မှာအောင်ကတော့ခိုက်ကောစကောလာနဲ့လာရတယ်သူကစာချုပ်နဲ့ဗောစာချုပ်က8နှစ်ကျော်9နှစ်ပဲဆိုပါတော့9နှစ်စာချုပ်နဲ့လာရတယ်သူကအเจ้า2နှစ်ကောလိပ်2နှစ်ပြီးလို့ရှိရင်ကျတော့သူတို့ဒီအလုံးမှာပဲ9နှစ်အလုံးဝင်ပေးရမယ်ဒါပေမဲ့အဲ့လိုဒီအเจ้าကောလိပ်ပြီးရဲ့အခါဗောနော်ကိုကဖူကူရှိရှိဖြစ်သွားပြီအဲ့ကြလို့ရှိရင်ပြောင်းမိုင်ဝင်မရှိဘူးဗောနော်သူတို့ဒီအလုံးမှာပဲလောက်ရမယ်ဒါပေမဲ့ပြောင်းရှင်နေဆိုရင်တော့ကိုစကောလာရထားတဲ့ဒီအเจ้าလာခါတို့အဆောင်လာခါတို့ကိုတဝက်လာတဝက်ဆိုပါတော့ပြန်ပေးရမယ်အဲ့လိုမျိုးသူတို့တတ်မှတ်ထားတဲ့နှုံတိုင်းပြန်ပေးရမယ်ဗောနော်တဝက်မဟုတ်ပေမဲ့ဘလောက်ပါစမ်းဗောအဲ့လိုပြန်ပေးရမယ်ဆိုပြီးရောရှိရဲ့အဲ့လိုအလုပ်တစ်ခုနဲ့တစ်ခုတော့မတူတော့ဘူးပေါ့လေအဲ့လိုပြန်ပြရတာမျိုးရှိရမလို့ကိုကတခါတည်းစဉ်းစားဆုံးဖြတ်ခဲ့ပေါ့ငါလုံနိုင်လားပေါ့အလုပ်တိုင်းကတော့ပင်ပန်းပြီးတော့ဟို stress များတော့ရှိရပါပေါ့လေဒါပေမဲ့ညီမကတော့နည်းနည်းလေးတက်တာတဲ့တဲ့မှာပါရပေါ့ခိုက်ကော့ဆိုပေမဲ့လို့အဲ့ဒါကိုကကိုစဉ်းစားပြီးမှလာခဲ့ပေါ့ခိုက်ကော့ဆိုတော့ပင်ပန်းမှာပဲပေါ့ဟုတ်ကဲ့ပါဒီနေရာမှာကိုနည်းနည်းလေးဖြတ်မိခြင်းတယ်ပေါ့လေဆိုတော့ဟိုခိုက်ကော့ scholar နဲ့အခုဆိုရင်ပြင်ဆင်နေကြတဲ့သူတွေလည်းအများတယ်ပေါ့လေဆိုတော့ဒီခိုက်ကော့ scholar နဲ့လာမယ်ဆိုရင်ပေါ်တော့ဟိုចောင်းကကျတော့ဘယ်နှစ်တက်ရတာလဲចောင်းက2နှစ်ပေါ့ language school က2နှစ်တက်ရတယ်ပြီးတော့ college ပေါ့เนาะ college ဆိုတာဒီခိုက်ကော major ယူပြီးတော့ college က2နှစ်တက်ရတယ်သူကចောင်းက4နှစ်ဖြစ်မယ်အဲ့ဒီ4နှစ်ပြီးလို့ရှိရင်ကိုကဖွဲ့ရမယ်ပေါ့ဖူကူရှိရှိဖြစ်ရင်ကိုရဲ့အဲ့အလုံးမှာပဲပြန်ပြီးတော့ဝင်ရမယ်အခြားလောက်ကိုမင်းမရှိဘူးဒါပေမဲ့အခြားလောက်ကိုဝင်ကျင်တယ်ဆိုတော့ခုနကပြောတဲ့လိုမျိုးဟို percentage နဲ့သူတို့တတ်မှတ်ထားတဲ့နှုန်းအတိုင်းပြန်ပြီးတော့လျှော့ပြရတာမျိုးရှိတယ်ခုနပြောတဲ့ဟို language school 2နှစ်ပြီးတော့college ကိုသွားတဲ့အချိန်ကျရင်ကျတော့ဟိုကိုကြိုက်တဲ့ major ကိုယူလို့ရလားဒါမှမဟုတ်ဒီခိုက်ကော major ကိုပဲယူလို့ရတာလားအဲ့ဒါလေးလည်းရှင်းအောင်ပြောပြပါခိုက်ကော major ပဲယူလို့ရတာပါအခြားဘယ်မှစဉ်းစားလို့မရဘူးပေါ့နော်သူတို့တက်မှတ်ထားတဲ့ဒီ college ပါသူတို့ဒီ college ကိုပဲသွားရမယ်ဆိုပြီးတခါတည်းတက်မှတ်ပြီးသားအဲ့လိုမျိုးပဲသွားရတာအခြား college လည်းယူလို့မရဘူးခိုက်ကော major ပဲယူမယ်အခြား college ကိုပြောင်းလို့ရမလားဆိုတော့လည်းမရဘူးပေါ့သူတို့တက်မှတ်ထားတဲ့ college သူတို့တက်မှတ်ထားတဲ့ major မှာပဲယူရမယ်ဒီခိုက်ကော အလုံးနဲ့ပတ်သက်ပြီးတော့ခိုက်ကောပဲလောက်ရမှာဆိုတော့ခိုက်ကော major ကိုပဲယူရမယ်โอ้นาลูโหดโนเนี่ยอะဆိုရင်တက်တန်းအရန်ကိုရှိတာပဲဗောနော်ဒီចောင်းကလည်း2နှစ် language school က2နှစ် college က2နှစ်ပြီးတော့အဲ့2နှစ်အတွင်းမှာလည်းကိုကြိုက်တဲ့ major ကိုယူလို့မရဘူးဒီခိုင်ကောဟာကိုပဲသင်ရမယ်ပြီးတော့ဒီခိုင်ကောဒီចောင်းပြီးွားပြီဆိုရင်လည်းသူတို့ ਨੇ စာချုပ်က9နှစ်ချော်ရအောင်เนาะဟုတ်တယ်เนาะဆိုတော့9နှစ်လောက်အချိန်မပေးရင်သူတို့အချိန်မပေးလို့မရအောင်เนาะចောင်းပြီးွားရင်တော့တခုကောင်းတာပါလဲဆိုတော့ခိုင်ကောဖူကူရှိရှိဆိုတာဖြစ်သွားရယ်ဗောနော်ဖူကူရှိရှိဆိုတာဒီခိုင်ကောမှာအမြင့်ဆုံး level လို့ပဲပြောရမလားဗောနော်ဒီကောင်ရပြီဆိုရင်ကျွန်တော်ဂျပန်မှာတောက်လျှောက်နေလို့ရပြီဗောနော်ဟုတ်တယ်เนาะညီမလေးဆိုတော့အဲ့ဒီဟာတခုတော့ကောင်းတယ်ဒါပေမဲ့အချိန်နေရတော့9နှစ်လောက်ပေးရတယ်ဆိုတော့ဘယ်လိုပြောပြရမလဲဗောနော်ဒါကတော့ကိုကြိုက်ကိုရဲ့ရွေးချယ်မှုဆိုတော့လေဘာမှတော့မပြောလို့ပါဘူးဗောနော်အဲဆိုတော့ဒီចောင်းပြီးလို့ရှိရင်ကိုကမလုံးရှင်တော့ဆိုပြီးတော့ခိုင်ကောကိုတဝက်တစ်ပြက်နဲ့ထွက်လိုက်မယ်ဆိုရင်ဘယ်လောက်လျော်ပေးရလဲကုမ္ပဏီတစ်ခုနဲ့တစ်ခုမတူဘူးလို့ထင်တယ်ဗောနော်ညီမရဲ့ကုမ္ပဏီကတော့ဒီ percentage နဲ့လာတယ်ဗောအတိအကျတော့မှတ်မှတ်ပြီးတော့ပြင်မဲ့ဒီတဝက်ကြော်ကြော်လောက်တော့လျော်ရမယ်အာတဝက်ကြော်ကြော်လောက်တော့လျော်ရမယ်ဗောနော်ဆိုတော့ဒီခိုင်ကောနဲ့ scholar နဲ့လာမဲ့သူတွေကကျွန်တော်အနေနဲ့ဖြည့်ပြီးတော့အကြံပေးချင်တာကကိုနှစ်ကိုအချိန်ပေးနိုင်လားဗောနော်ကိုပေးလိုက်တဲ့အချိန်နဲ့ပြန်ရလိုက်တဲ့အရာတွေကတန်လားမတန်လားကိုကျင်နှံ့မှုရှိလားကျင်နှံ့မှုမရှိဘူးလားဆိုတော့တခြားစဉ်းစားသိချင်ပါတယ်ပြီးတော့ကျင်နှံ့မှုရှိတယ်ဆိုရင်တော့လာခဲ့ပါကျင်နှံ့မှုမရှိဘူးဆိုရင်တော့တခြားနီးနဲ့လာဖို့စဉ်းစားသိချင်ပါတယ်ပေါ့လေနော်အဲ့ဒါလေးကိုလည်းအကြံဉာဏ်ပေးချင်ပါတယ်ဆိုတော့လာစားအနေနဲ့ရောဘယ်လောက်ရလဲပြီးလို့ရှိရင်စုမိလားဗောအဲ့ဒါလေးပြောပြလာစားကတော့အခုဒီဗောရှိစိုးကားမျိုးရဲ့တတ်မှတ်ထားတဲ့နှုန်းအတိုင်းတစ်နေ့ကို944အမ်ရမ်းပေါ့နော်အဲရတယ်အဲတလာစားဆိုလို့ရှိရင်တော့ तू ကညီမရဲ့အလောက်ကနည်းနည်းဝေးရလေဝေးတော့ကြတော့ तू ကဒီယထာလက်မခါတော့တို့သွားပြန်ခါပေးရပေါ့နော် तू တဲခိခံပေးထားရဲဆိုအဲ့ခါရောပါဝင်73000ကျော်ကျော်လောက်ရတယ်
สัตว์ต้องยังเลี้ยงจัวแต่ปรากฏนายเปล่าเราเลือกไปอย่างไรตัวอ่ะคุณอาจารย์น่าเป็นหมดเลยนั่นแสดงแต่ปรากฏนั่นแสดงนายเป็นเราคุ้นชีเอ๋บ่นั่นแสดงนายเป็นเราคุ้นชีไอ้ถ้าปูเบียเราเลยไม่ยาวดีใครก็สกอลันเนี่ยลายหรือยังช้าเราเลิกไปเว้นเราอ่ะไม่ใช่เปล่านั่นรู้หรือเนี่ยสรอดีใครสกอลันเนี่ยลายสุยเมลเลยตุ้มยาจะช้าเจ้าเนี่ยลายตุยรู้ไปดูไปบ่เนาะนั่นแสดงนายเบาเนี่ยมาเป็นเราอ่ะเลยเราสัตว์ต้องน้องเราโดน
กูนี่เราเฉยไปยาเราปะเนาะอ๋อญาติมาเลียดีปลานยุ้ยเฉยพี่รอมาลาแก่เลยสรอบะโลမျိုးซินซาพี่รอญาติมาเลียด้วยบะโลမျိုးก้าวจูฤရှိရလို့ခံစားရတဲ့အတွက်ကြောင့်မလို့ยุ้ยเฉยပြီးลาแก่ရလဲပေါ့အဲ့ဒါလေးကိုလည်းဖြည့်ပြပါဟုတ်ကဲ့အဓိကတော့ကိုလုံနိုင်လားပုံမှန်မဂျပန်ကောင်လေးနဲ့တွေ့ရမယ်ဆိုပြီးတော့အဲ့လိုတော့မဟုတ်ပါဘူးအဓိကတော့အဖိုးကြီးအဖိုင်းကြီးနဲ့ပဲတွေ့ရတာအဖိုးကြီးပါမဟုတ်အစားအစာအစိုးရတဲ့ပေါ့ကိုလုံးနိုင်တဲ့ဥစ္စာကိုစဉ်းစားလိုက်ပေါ့နော်စဉ်းစားလိုက်ဆိုညီမကစဉ်းစားရတယ်ရှင်းပွန်းနဲ့သွားနိုင်လားဟိုစကောလာဆိုတော့ကို့အတွက်စိတ်ဖြစ်တယ်လေဟိုအကြောင်းလခါရောအဆောင်လခါရောသူတို့ဘက်ကနေပြီးစိုက်ပြီးပေးထားတာပေါ့နော်အဲ့တော့ကျတော့ကို့အတွက်ပို့ပြီးတော့စိတ်ဖြစ်တယ်ထင်လို့ကိုကအဲ့ဒါကိုရွေးရပေါ့အဲ့တော့စကောလာရွေးမယ်ဆိုတော့စဉ်းစားတယ်စကောလာကခိုက်ကောစကောလာလားရှင်းပွန်းစကောလာလားအခြားစကောလာတွေအများကြီးရှိအဲ့ထက်စဉ်းစားရတဲ့မှာမှဟိုကို့ကမိန်းကလေးလည်းဖြစ်တယ်ပေါ့နော်ပြီးတော့ကို့ရဲ့ဒီစိတ်ရှည်လားပုံမှန်မူတည်ရပေါ့နော်မလို့ဆိုအဖိုးရဖွားရခလေးတွေအတိုင်းပဲဒီမှာအဲ့တော့အဲ့လိုမျိုးကိုလုံနိုင်တာပုံမှာမူတည်ပြီးတော့စဉ်းစားပြီးတော့လာခဲ့တယ်ကိုကတကယ်လုံနိုင်တယ်အော်ငါနဲ့ဒါနဲ့တင့်တော်တယ်ဆိုမှတရားဆုံးပြပြီးမှလာခဲ့တယ်ပင်မတာတော့အကုန်လုံးပင်မနေပေါ့နော်ပတ်စံကလည်းလုံးဝပိုးတယ်အခုအချိန်မိုင်းလောက်ပဲရှိသေးတယ်ဆိုပေမဲ့လို့ဟိုပတ်စံတော်တော်လေးကိုပိုးတယ်ထဲမှာပါတယ်ပေါ့နော်ကိုကိုတိုင်းလည်းအဲ့လိုမျိုးစုမီယာမျိုးတွေရှိတယ်ဆိုတော့အဲ့ကောင်းတယ်လို့ထင်ပါတယ်စကောလာအနေနဲ့ဆိုခိုက်ကောစကောလာအရင်ကောင်းတယ်လို့ထင်ပါတယ်ဟောအဲ့ဒါဆိုအရင်ဘောစီဖြစ်နေပြီပြီးရင်အခုမုံချွေကျေးပါမယ်โอเคနောက်တာပါဆိုတော့ဟိုဟာလေးဒီဘာလေးခိုင်ကောစကောလာနဲ့လာရဆိုပြီးမယ်ဟိုအရင်အင်တာဗျူးကအမတ်တယ်ဟုတ်လို့ပဲတိလားအီးနန်လေးနေကိုချူချင်းဆုပ်ပြပါလေအော်အဲ့ဟာကြတော့ညီမတခုခုနပြောတယ်လို့မျိုးပဲပေါ့နော်အလုပ်တစ်ခုနဲ့တစ်ခုမတူဘူးလို့ပြောခဲ့ရပေါ့ညီမကနည်းနည်းကန်ကောင်းတဲ့နေရာမှာပါရပြောရမယ်အဲ့ဒါမျိုးတွေမလုံးဝသေးဘူးဒီအခန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ရှီစုကိုခန်းဒီအဖိုးတွေဘွားတွေရဲ့အခန်းတွေပြင်ပေးရတာအဲ့ရခင်းတွေလဲပေးရတာတို့ပြီးတော့ shocky အားတာကြီးပေါ့နော်တို့စားပြီးတော့ရှင်ဆေးပေးရတာဒါပေမဲ့တို့နဲ့ communication တော့လုံးဝရယ်နော်တော့ ਆਇ ရမြစကားပြောရတယ်လို့ရင်းနေနေဖြစ်အောင်လို့တော်ပြီးပြောရတာဘာညာမျိုးရရှိရယ်။ဟာလေအီးနဲ့လေးနဲ့ချိုးချင်းဆုပ်ဖို့နောက်တဲ့ဘွဲရပြီးမှဆုပ်။နောက်တဲ့၄နှစ်လောက်လို့တည်။၄နှစ်လောက်နေပြီးမှအီးနဲ့လေးနဲ့ချိုးချင်းဆုပ်။ဟုတ်ကဲ့။ Okay okay နောက်တာပါပေါ့နော်ဆိုတော့ဒီအီးကိစ္စကိုဒီမှာပဲရက်လာရက်လိုက်တော့မယ်။ဒီမှာပဲထားလိုက်တော့မယ်။ဆိုတော့အခုနောက်တဲ့မိကွန်းတစ်ခုပေါ့နော်။ဆိုတော့ဒီမိကွန်းတော့အားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်။အဲခေါင်းကြီးတို့မျောနေရမလား။ဆိုတော့ဗာလေရည်သားထားမယ်ဆိုရင်ဘယ်နိုင်ငံအကောင်းဆုံးဖြစ်မလဲပေါ့နော်။နောက်တယ်နော်။ညီမကထားခဲ့ဘူးလားဆိုလို့ညီမကောင်လေးပဲထားခဲ့ဘူးလားဆိုတော့ကျန်တဲ့အခြားကောင်လေးတော့တခြားတော့မသိဘူးပေါ့နော်ဒါပေမဲ့ကြာဘူးနာဝါရှိရပါပေါ့နော်ဂျပန်ကောင်လေးဆိုလို့ရှိရင်တော့သူကနည်းနည်း80အဆက်နိုင်တယ်ပေါ့80အဆက်နိုင်တာမျိုးရှိရပေါ့ညီမကောင်လေးကြတော့ဟိုရည်စားဖြစ်သွားလို့ရှိရင်နေရာရင်ဖုံးပြောတာဘာညာတမင်လောက်ယူတာမဟုတ်ဘူးလေတမင်လောက်ယူတာမဟုတ်ပါနဲ့အဲ့ဒါကတော့လုံးဝဟိုနေရင်ဖုံးပြောတယ်နေရင်ကောက်မလေးနဲ့ကုတ်ကောက်မလေးနဲ့နေရင်စကားပြောရည်ဆိုတာရှိရယ်သူတို့ကြတော့အဲ့လိုမျိုးမဟုတ်ဘူးလို့ကြားရတယ်ပေါ့နော်တုံ့ဘူးကတော့မဟုတ်ဘူးနော်ဆိုတော့ဗာမဆန်းကြည့်ရသေးဘူးပေါ့ဆိုအခုက single လားဟိုလား RS နဲ့လားပေါ့တချက် RS နဲ့မဟုတ်ပါဘူးရှင် RS နဲ့မဟုတ်ဘူးတဲ့ခေါင်းကြီး single တဲ့နော်ခေါင်းကြီးတို့တော့မျောလင်းချက်တွေရှိသေးတယ်ဟုတ်တယ်နောက်ထပ်မိကွန်းတစ်ခုဆက်သွားမယ်ပေါ့ဆိုတော့ဒီဂျပန်ရောက်ပြီးနောက်ပိုင်းမှာအခက်အခဲဆုံးအချိန်နဲ့အမှတ်တရတစ်ခုကိုပြောပြပါကွာရောက်တာလဲ3လပဲရှိတရားဆိုတော့အရင်ခက်ခဲတာမျိုးတော့မရှိဘူးเนาะဒါပေမဲ့အဲ3လအတွင်းမှာခက်ခဲခဲ့တာကတော့ဒီအလုပ်ကိုသွားတဲ့အချိန်မှာပေါ့မုံနှိုင်းရရှိရယ်ရောက်သွားပြီးတော့အပြန်ကျတော့ခက်ခဲပေါ့အပြန်မှာရထားရက်သွားတာမျိုးရှိနိုင်အောင်ရှိနိုင်မယ်ဆိုပြီးပြောတယ်အဲ့ထက်ကနည်းနည်းလေးလန့်နေတယ်မလားဘယ်လိုများပြန်မလဲပေါ့ပြီးတော့ဟိုဟာဗာလဲကိုနေရနေရနဲ့အဲ့ဒီအလုပ်နဲ့ကလည်းအဝေးပဲလေအဝေးပဲဆိုတော့အဲ့နဲ့ဟိုရထားနဲ့သွားရင်တော့မှမိနစ်30လောက်ကြာတယ်လိုက်ပို့မဲ့လို့ကလည်းစက်တာချင်းမရှိသေးဘူးမပေါ်သေးဘူးမပေါ်သေးဘူးဆိုတော့အဲ့နဲ့စိုးရိမ်နေပေါ့เนาะအဲ့မှာပဲအရာမလားဘာလားဆိုရင်ဆိုရင်လည်းဆိုရင်တော့ကြတော့အဲ့မှာဟိုဒီမုံနှိုင်းကလည်းတကယ်လဲလာရထားလည်းတကယ်ရက်သွားရပေါ့နော်ရက်သွားတော့ဒါပေမဲ့ကန်ကောင်းတာကအဲ့ဒီမှာဟိုဌာနမှုကရှိနေရရှိနေရဆိုတော့ तू ကလိုက်ပို့ပေးမယ်ဆိုပြီးတော့လိုက်ပို့ရကားနဲ့လိုက်ပို့ရပေါ့နော်လိုက်ပို့ရဆိုမဲ့လမ်းမာတွေလုံးဝဟိုရှေးတွေပြည့်ရလဲဖြစ်ကောင်းဖြစ်နိုင်မယ်ဆိုပြီးတော့ကြားရတယ်ပေါ့နော်တကယ်လဲရှေးတွေပြည့်နေအဲ့ထက်နေပြီးခက်ခက်ပြန်ရတယ်ပေါ့နော်ဟိုတာမန်မိနစ်30လောက်ပြန်ရမယ့်ဟာကိုတနားကြီးကြော်လောက်ကြာခဲ့ဆိုတော့ဒါမဲ့ပြီးတော့ဟိုဌာနမှုနဲ့ဒီလိုမျိုးကိုကလည်းဝန်ထမ်းနဲ့နှစ်ယောက်တည်းဆိုတော့လေအရင်လဲဖိအားများပြီးတော့နည်းနည်းစိုးရိမ်တာမျိုးဒုက္ခရောက်ခဲ့ရမျိုးပေါ့အဲ့လိုဆိုတော့ဘာလို့မုံတိုင်းပြီးတော့လေပြေရောက်လာပေါ့ဌာနဟိုလေပြေလေးတော့မုံတိုင်းရလေပြေကြီးနော်ဌာနမှုဆိုဌာနမှုကဖိုးကြီးနော်ဖိုးကြီးလားဟောမသိဘူးမုံတိုင်းပြီးတော့လေပြေရောက်လာလားဆိုပြီးပေါ့ဆိုတော့ဒီဂျပန်ကိုလာပြီးရဲ့နောက်ပိုင်းမှာနောင်တရတာမျိုးဘာမျိုးရှိလားအဲ့လို
มีเราไม่ชิวบ่เนาะนักโกเรียกูที่โอลาจินโลบ่เนาะญี่ปุ่นโอลาจินโลสูบีกูโกรันโอ้โจซาเกเรลีลาไปย่ออะไรมีสมัยเลยพี่เกียร์เลยไอ้ตัวอะไรมีน้องน่าอะไรมีเราไม่ชิวบ่แต่แม่เช้าลาเกเรตัวจำมือลูลูกย่อมาเลยน้องน่าสวยทักกูบ่เนาะกูทักไปย่อโจซาเราแม่อะไรมีใส่ไปทาราปูไปย่อกาวเนี่ยไปรู้ว่าพี่ไปรู้เลิกเวรในก้นในงานแล้วพอเราไปแม่มาสวยลงมาเตะยากันนู้นตีชาไปดิทำแม่อะไรอะลูตีชาเลยสวยเป็นแม่เลยบ่เนาะลาแค่บ่าวโจซาจีบ่ากูชาได้ประสานเนี่ยกูเป็นแม่ยาตะเราเนี่ยประสานเปลี่ยนยาเลยกูกูไรย้ายเลยตรงไหนเนี่ยย้ายเลยสู่ไหนเนี่ยบ่สกอไลด้วยบ่าวบ่เนาะจันเนี่ยลูยาเราตีบีเรามาตีเป็นแม่บ่สกอไลด้วยกูกูไรสู่ไหนเนี่ยกูไรเลยตรงไหนเนี่ยอะไรมิวโอเชนว่าส่วนใหญ่มีมาในงานมาสู้สกินแก้ปัญหาของมาเราจีมันต้องไหนดีที่นะสกินมาแก้ไหนทำไมที่มาแล้วกูไรประสานชาบีเรากูกูไรชากูกูไรตรงไหนเนี่ยกว่าตีไรจอดลาแค่บ่ายังเก่าแต่สมองนั้นพี่เนาะลีบีลีดีโอลีบีอีดีโอชีโอสุดาสุดาจริงๆแล้วลีบีลีลีบีอีดีชีโอสุดาสุดาโอเคป่ะน้องที่มีคนที่คุยป่ะนะสุดาชีสับบี้เราบลูเอ็มดีเนี่ยสั่งเลยจูซานี่เลยป่ะนะชีสับบี้เราอันนี้มาเราพูดยังไงใครก็สกอร์แล้วเนี่ยล่ะสุดาโอ้ใช่ยุ้ยช่วยกันเนาะมาชิวป่ะเนาะมาชิวสวัสดีใจแม่นกูเรียเมื่อมาในงานมาเรียกที่ยุ่งซานเนี่ยเราชอบไปรัวเราไม่กูเนี่ยเราที่ยุ่งซานไปเชิงเปียเราไม่สาธิตเป็นแม่ลูกที่ใช้ส่งเนี่ยพี่เราลาเราไม่รู้ไอเราไปพี่พี่ส่งเราลูกกูยังไม่เดี๋ยวเราตามไปสิบไปอ๋อโอเคป่ะสรุปที่ญี่ปุ่นเราไม่ยี่เดนยี่มาลีถูกก็ส่งยังส่งยังลีอยู่เลยเปียวเปียวใช่ส่งยังก็รอญี่ปุ่นสกาวเป้ญี่ปุ่นสกาวเป้บ้านน้องญี่ปุ่นสกาโอ้บ่เนาะเตชาเลยပြောနိုင်အောင်လို့ communication လုပ်နိုင်အောင်လို့ဟိုနကိုရီးယားစူးစမ်းခဲ့ရပို့ပြီးတော့ကောင်းပါတယ်ဗောနော်ဟိုဒါမဲ့မြန်မာနိုင်ငံလာတဲ့လူတွေတော်တော်များများလည်းပဲတခုထိပြီးမြောက်မှလာကြရများတယ်လीအဲ့တော့ဟိုစားတော့လုံးဝပြောစရာမလိုရမယ်ဆိုတော့တေချာရဗောနော်အပြောဆိုရတာနည်းနည်းလေးအစင်ညီမအဲ့အကေကိုယ်တိုင်လည်းပဲအရင်တုန်းကဟို entry အောင်ခဲ့ပြီမဲ့ဗောကောင်းကောင်းဘာမှမပြောနိုင်ဘူးမပြောနိုင်ဘူးเนาะအဲ့အဲ့ဒါဘယ်လိုလုပ်လဲဆိုတော့ဒီလာခံဒီတော့မှာပဲเนาะအရင်နဲ့စူးစမ်းခဲ့ရမှာလာခံဒီတော့မှာပဲဒီပိုတိုကာတိုတို့ဘာတို့လေးအဲ့လိုမျိုးကြည့်ပြီးတော့အဲ့ဒါလေးကနည်းနည်းနားထောင်လို့ကောင်းတယ်လေအကေကိုယ်တိုင်လည်းအရန်ပြင်းနေတယ်မှာပါတော့အဲ့ဒါလေးကတူတော့ကြအဲ့ဒါလေးတွေကိုနားထောင်နေကြည့်ပြီးတော့မှတေချာလေးစူးစမ်းပြီးတော့လုတ်ခဲ့တာအဲ့လိုမျိုးပြင်ဆင်ခဲ့တာကောင်းတယ်လို့ထင်ပါတယ်ဗောနော်အဲ့လိုမျိုးလုတ်ခဲ့စီချင်ပါတယ်အာဟုတ်ကဲ့ပါဆိုတော့ဟုတ်ပါတယ်ဒီဂျပန်နိုင်ငံမှာဆိုရင်ဟိုဂျပန်စကားကိုပဲ main အနေနဲ့စကားပြောကြတာဖြစ်တဲ့အတွက်ကြောင့်ဗောနော်ဒီဂျပန်စကားမရလို့ရှိရင်ကျွန်တော်တို့ဒုက္ခရောက်တယ်ဗောနော်ဆိုတော့ကျွန်တော်တို့ interview နေအောင်လာလာပြီးပြောင်းသွားတယ်နော်ဘေးသားလေးပြင်းနေတယ်လေးပြင်းကြီးတွေကတိရမရဘူးသူကဟိုဟာဖြစ်တယ်ဗောနော်ဆိုတော့အဲ့လိုမျိုးဘယ်လိုပြပြရမလဲခုနပြောနေရတာပျောက်ပါရဲ့ဗောနော်ဆိုတော့ဂျပန်နိုင်ငံမှာဂျပန်စကားအရန်ကိုအရေးကြီးပါတယ်ကျွန်တော်အများနဲ့လည်းပြောပါတယ်ဗောနော်ဆိုတော့ဂျပန်ကဘာနဲ့ပဲလာလာကြောင်းနဲ့ပဲဖြစ်အလုံးနဲ့ပဲဖြစ်ဖြစ်လာတဲ့သူအယောက်တိုင်းစီကဂျပန်စကားကိုတေချာလေးလာပြီးတော့မှလာစေချင်ပါတယ်လို့ကျွန်တော်နေလည်းအကြံပြုပါတယ်ဗောနော်ဆိုတော့ကျွန်တော်တို့တော်ကီတွေပြစ်လာတာလည်းတော်တော်လေးကြာလာပြီဆိုတော့ကျွန်တော်တို့ကိုရီးယားအင်တာဗျူးကိုဒီလောက်နဲ့ပဲဆုံးသက်ကြမယ်ဗောနော်ဆိုတော့အားလုံးပဲအဆုံးအထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးဘိုင်ဘိုင်